อารมณ์ไม่เหมือนเราแบบนี้ฉันน้อยบิสปอร์เรชันแชนเนลเนี่ยเป็นอะไรจูซูไลบาร์แบบนี้ฉันรู้กูตัวมาเรชันล้อมาบิลลี่อะไรก็ไม่เกี่ยวบิลลี่ไปเนาะไอ้เราเป้ากูเราลุ้มอยู่เราถ้าพงศ์ที่ว่าปอบเปล่าเลยสวยมากเนาะตัวสาวอีพี่ท่าเลยไอ้เราก็ไม่เกี่ยวบาร์อีพี่ท่าเลยสวยเราจันทร์เราดูตัวมาเรชันลุ้มจีเลยเนาะแกขนาดนี้เลยจ้ะไอ้เกาหลีต้องได้ยังไปไปหาไอ้เกาหลีกลุ่มไปว่ะอันนี้เกาหลีเราลุ้มยังไ
ုသူမရှိတဲ့ line တွေမှာဒုတိယပေါက်ဖို့တော့နောက်တစ်ပါးပေါ့အာကျွန်တော်ပြအောင်မနော်ဒုတိယပေါက်ဖို့တော့ငါပေါက်ငါပေါက်တော့ကျွန်တော်အခုအချင်းချင်းပို့တိုက်တဲ့ခါကျတော့ပြုံပြုံပဲနေတယ်အပြင်းပြင်းလာပုံရဟုတ်တယ်မလားအပြင်းပြင်းလာပုံဒါတွေ့ရခိုင်ချင်ပုံကြောင့်နော်အဲဒါမှလိုက်ခါရှိတယ်ဘူးပြောရတဲ့နေရာမှာပထမဆုံးကစစ်ဆိုတာအဲလိုက်ကြည့်ဖို့ဒီဒါအူရနဲ့ရိုက်ဖို့လားစစ်ဆိုတာမလုပ်ဘူးလားပွဲပြီးမှအဲစစ်ဆိုတာတဲ့ဖြင့်ဘသူအတွက်မှမကောင်းဘူးပြည်သူအတွက်လည်းမကောင်းဘူးပြည်သူတွေလည်းနာတယ်ပေါ့ပြည်သူတွေပဲနာတယ်ဆိုတော့စစ်ဆိုတာဘာကြောင့်စစ်ဖြစ်တာလဲပေါ့ဖြစ်ရတဲ့အကြောင်းရဲ့အဲ့စစ်ဖြစ်တာတွေကိုမကြိုက်လို့မကြိုက်လို့အဲ့ဒီလို့ခင်ဗျားတို့ဘက်ကဖိအားတွေကောင်းခဲ့လို့အဲ့ဒီစစ်မဖြစ်အောင်ငင်းညာရေးလက်မMC လက်မထိုးထိုးရင်းနဲ့စစ်အနာရှင်တည်မြဲခဲ့စစ်တိုက်လို့မနိုင်ရင်တိုင်းသားနယ်မြေရွာတွေဝင်ပြီးတော့မှရွာတွေရှုပ်ခဲ့လို့အဲ့ဒီတိုင်းသားတိုင်းသားကလက်နက်ကအဖွဲ့စည်းတိုင်းကအတူတို့မနိုင်ပြီတော့ညာလေသူတို့တိုင်းရင်းသားတွေကိုရွာမီးရှုပ်ခဲ့လို့အကြမ်းဖက်ခဲ့လို့အာကျွန်တော်ငင်းကြေး MC လက်မထိုးပြီးတော့မှထိုးလာခဲ့တာဆက်နာရှင်တည်နေလာတာပေါ့လက်ရှိကျွန်တော်တို့အခုအကြီးကျယ်ဖြစ်နေတာအဲ့ဒီကိုတော့ပြောရတယ်စစ်ဆိုတာဘာမှမကောင်းပြည်သူတွေပဲနင့်လာတာအိုးရင်ပျက်စီးတယ်မျိုးတွေပြတ်တယ်အပြောချင်းတာစစ်ကဘာကြောင့်ဖြစ်တာလဲအကြောင်းရင်းကဘာကြောင့်လဲဟာအပြီးလို့ရှိရင်အဲ့ဒီမျိုးပြက်လောက်အောင်အကျွန်တော်တို့ဒီဘက်လက်နက်ကဖွဲ့စည်းဒီမှာလက်နက်မရှိဘူးဟုတ်တယ်မျိုးပြက်လောက်အောင်ဖြစ်စည်းနိုင်တဲ့လက်နက်ကတော့စစ်ကောင်စီဘက်မှာပဲရှိတာအောက်မြေပြင်မှာထိုးစစ်ဆင်လို့မနိုင်ရင်အပေါ်လေနဲ့ပြင်မယ်လက်နက်ကြီးနဲ့ထုတ်မယ်ဟုတ်တယ်နော်ဒုတိယငပေါက်ပေါ့အစိုးရကလည်းဟိုထိုးရချင်လိုက်ဒီဆိုးရချင်လိုက်ဒီချိန်မှာဘမိုးနဲ့အန္တရာယ်ဖြစ်လာဟာကျွန်တော်အန္တရာယ်ရှိတာအာဘာလို့ယူဆရလဲကျွန်တော်ပြောပြတာကျွန်တော်ယုံကြည်ချက်ကိုကျွန်တော်လုပ်တယ်မသိမှမကြောက်လို့ဟိုဒီလိုကိုလုပ်တာဟုတ်အမုန်းကြီးဝိဖန်တာတွေကဲ့အရာကြီးဘာကဗျာစာလိမ့်မလို့ဘုပ္ပီတိုက်ခိုက်ရတာတွေအများကြီးပဲကျွန်တော်ဘုပ္ပီတိုက်ခိုက်နေတာအများကြီးပဲခုံကြီးချင်းချင်းတော့တိုက်တယ်ဟုတ်အဲ့တော့တော့ကျွန်တော်အခုချင်းချင်းကိုတိုက်တဲ့ခါကျသူကပြောပြောပဲနေတယ်ဖုံးချင်းချင်းတိုက်တာပေါ့ဟုတ်တယ်မလားအပြုတ်ပြေးတာပေါ့ဟုတ်တယ်ဒါတော့ရခိုင်ချင်းပေါ့လားဟုတ်အမှန်လေအတိုက်ခံရှိနေပါလေပဲဒီလိုလေးရအောင်အများကြီးရှိမှာဟုတ်တယ်မလားဟောအဲ့ဒါကအဲ့လိုဟုတ်ကဲ့ဒါတော့အချင်းချင်းကလည်းတိုက်ပါရန်သူကဝင်းမှာမရှိဘူးအင်းရန်သူကကျူပါလာလို့ပြောပါလေရန်သူကဒီဆုံးမှာပါအင်းအများကအဲ့လိုပါဘဝရည်ရမလေးသူကမိမိရိုးရိုးတဲ့ယူမန်းချက်ကိုလုံးလုံးတန်တိုင်းချက်ချင်းချင်းမရှိပါနဲ့ဘယ်ရမှာငါကမရဘူးကြည့်ဒီကိုတိုက်ပါအများကြီးတော့အယောင်ထွက်တယ်အောင်နေလေအောင်နေလေပုတ်ပူလာလက်လူလူနဲ့ဘာမှမရဘူးဒါကိုလည်းအောင်ဖြတ်တော့ထားပါလေဒါပါပဲအဲ့တော့ပူကြမလို့ပါဘူးနော်ထိလိုက်လို့မပူပါနဲ့မပူပါနဲ့မပူပါနဲ့အဲ့အဲ့လိုထိလိုက်တဲ့ရှင်ပြီနော်အဲ့လိုက်တော့ပါလို့ပါလိုက်စကားပြောတော့အဲ့တို့ကတော့အလကားပြကားမျိုးချစ်တယ်ဗျာညာဟိုကောင်ကရှောက်ထုတ်ပြီးလေကျွန်တော်တွေ့ရတာကျွန်တော်မျိုးလိုက်တမားရမြေကမ်းမဟုတ်ဘူးစောက်ကန်းစောက်ကန်းမျိုးလိုက်တော့တမားရအရှင်းဆုံးရှိတယ်။ဟုတ်နော်။ဘူးတိကိုမတူရမဟုတ်ဘူး။ဟုတ်။နိုင်ငံတကာကိုစတန်တက်ပြီလေ။နိုင်ငံတကာစတန်တက်မယ်။ဒီအဲ့ဒီဒီဖုန်ကြီးပုံကြည့်ရတာလေတိတ်ခါတမားကြီးပညာနဲ့ပြည့်စုံမှာမဟုတ်ဘူးအမျိုးသားကြီးတမားပြောရတယ်မှာ PDF တွေအဒီလိုမျိုးတည်ကျဆုံးနဲ့တည်ကျပစ္စည်းတော့ဝါဒဝအလေးသံပေါ့နော်ဟဲ့လားလူလိုက်တမဘာရဘာမရဘာမရောက်သေးကြလို့လားအနာကနေဟင်အတိတ်ကနေဟင်အများကောင်းအများကောင်းမှုလို့လေငါကောင်းမှုဆိုဘာမှမလို့ဟင်တို့လည်းဒီမှာ
ပါပဲလူတိုင်းသမားနိုင်ငံအချို့သူဘာသာသာသနာဒီတိုင်းတွေအတွက်သူတက်စပါနေကအခုတစ်ချက်ကျော်တဲပွဲလုံးဝရှင်ဖြစ်နေဘာများဆန်းလို့ဘာမှမဆန်းခုနိုင်ငံကောင်းအောင်ပြောနေနိုင်ငံကုန်ပြီးလို့ရတယ်အကုန်လုံးဆန်းတက်တယ်တက်ပါဘောနိုင်ငံစစ်မှုကြီးတောင်းနေတာပါဒီကတည်းကအဲ့ဒါစပွဲဖြစ်တော့ဘာကြီးလာလို့လာလာကြလာလို့လာနိုင်ငံကားပြီးဆုံးလို့လာတယ်အဲ့ဒါကဒေါ်လာဈေးတွေတက်တယ်ပြည်ရေးဝေးကြီးတွေဖောက်ပါတယ်ဟုတ်တယ်လေဒါအဓိကစစ်ပွဲအများဆုံးစစ်ပွဲအများဆုံးပြီးပြီဒါပြီးတော့စစ်ပွဲအမြန်ဆုံးပြီးဖို့လိုတယ်ဆိုတော့ဘယ်လိုပြီးကျင်တာလဲပေါ့ကဲစပါပြီနော်ခင်ဗျားတို့တစ်ချိန်လုံးလေသာတန်နဲ့ထွက်လာတဲ့စစ်ပွဲတွေမဖြစ်ကြပါနဲ့ရက်ကြပါငင်းကြရေးယူကြပါအန်ဖီလက်မှတ်ထိုးကြပါပြစ်ခတ်ရစဲကြပါဒါပဲလားဟင်အဲ့ဒါပဲလာမှာလားပြည်သူတွေနင်းလာတယ်ပြည်သူတွေနင်းလာတယ်ပြည်သူတွေကိုဒီပဲရွေကြရှိရှိလိုက်လုပ်ပြီးတော့ပြည်သူတွေနင်းလာတယ်စစ်ပွဲတွေရက်ခိုင်ဆက်အနာရှင်ဒီမြဲတက်ဆိုးရှင်ဒါပဲဟောမယ်မဲဟုတ်ပြန်မှာခင်ဗျားတို့ဗဇတ်ဟားလာတယ်ဒီမှနေမှာဒီမှနေလေးတက်လာဟောအဲ့တော့ဘာလဲငါပြောနေရှောက်လာပြန်တော့မှာဖြစ်တယ်အင်းတနေ့လေးဆိုပြောဦးလေးရောက်ပြန်ပါပြီဒါပြောဦးလေးဘုံမမေးဘူးလားဒါပါဘူးအင်းအာစေဖို့ရဘူးပြီအဲ့ဒီလိုမျိုးကြီးလည်းကျပါမှာဖြစ်ပါတယ်။ဟိုကလာမီဒီယာတွေကလည်းပေါက်ပန်း40၆တွန်းနေပါပဲ။ဒါကဒေါ်လာသားမီဒီယာတွေ။အဲနိုင်ငံကောင်းမှုခမည်းပါဇက်တော့အဲ့လိုပဲ။အဲ့လိုသူများလို့ဒေါ်လာစားခြင်းတော့ခမည်းစားလို့ရတာ။ခွေးစားရှာကြည့်ပါလား။ဟမ်ရမလားလို့။ဟမ်ခွေးစားရှာမလားရှာကြည့်ပါလားကိုမကင်တော့တွေ့ပြီနော်ဒီလေသာမဲဝါတော်ငါပေါက်လေသာမဲခုအားရပြာကတော့ဒီနာအတူတူမှာကဒီလိုများဒီကအတိအကျရှိပြီတော့ဟုတ်ဒီမိရရမိလေသာမိမိဒီရီကပါပေါ့ဟုတ်ဒီရလေးဒီရလေးဒီစီပွက်ပြီတော့မှာတင်လာနေတဲ့ဟုတ်ဒီမိဒီသားကိုကပွက်ဖို့တင်လာတော့ပြီတော့မှာအဆောင်ရွက်နေကြတာကိုပြရပါတယ်ဟုတ်ဟုတ်လားအဲ့ဒါဆိုတော့နိုင်ငံကမကြမ်းကြီးဒီကံဒီမူငါ့ဘက်ကလေးကတော့ရောက်ဖို့ပြူစာပေါ်ရအောင်ဖြစ်ပါတယ်။အားလုံးစစ်ပွဲဆောင်ရွက်တဲ့ပြည်သူတွေတိုက်ပွဲဆောင်ရွက်တဲ့ပုဂ္ဂိုလ်တွေတိုက်ပွဲတင်တဲ့ပုဂ္ဂိုလ်တွေမိသားစုတွေကိုစာနာတယ်။အဲ့ဒီအတွက်အများဆုံးငါ့ဘက်ကလေးဖြစ်အောင်စာနာလို့ရှိလို့ရှိရင်မင်းတို့ဘာကြောင့်စစ်ပွဲဆောင်ရွက်ချက်ရှိရှိလိုက်ပြက်လဲ။ကဲမေးပြီနော်စာနာတယ်ဆိုတဲ့စကားဘာကိုစာနာတာဟုတ်တယ်ဟင်တကယ်ရောစာနာတာဟုတ်လို့လားစာနာတယ်ဆိုရင်အစ်စပေးရှောင်းတဲ့ကူညီပြီးပြီလားဟင်မကူညီရသေးဘူးဘောမဘူးပဲဟမ်ဟာလားဘာကြောင့်စပေးရှောင်းကိုရေချက်ချင်းချင်းလုံလဲပြစ်လဲဟင်ငါပေါက်နေတာလဲစောင်းရဖို့ပါလေအဲစပေးတဲ့ပြည်သူတွေအများဆုံးညီကြပါသေးလို့ပြတာပေါ့ပါလေဟာအလုံးလည်းနိုင်ငံရဲ့ဘာသာသာသနာလူရှိပုဂ္ဂိုလ်တွေမိမိရဲ့ရဲ့ရွာဒေသငြိမ်းချမ်းဖို့ကိုယ်စီကိုယ်ကတာဝန်လေးတွေထားပြီးကာကွယ်နိုင်ကြပါလို့လည်းပဲမျှတပို့ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘာသာတကစိတ်ဓာတ်မင်းလည်းခမည်းတော်ငါချွတ်လိုက်ပါလား။ကဲအဲ့လိုအမျိုးဘာသာသာသနာကိုခုတုံးလုပ်ပြီးတော့မှအမျိုးဘာသာသာသနာတာနာလာနဲ့ခမည်းအဲ့မျိုးဘာသာသာသနာဆောက်ရှောက်ခြင်းခမည်းတော်ငါချွတ်လိုက်တယ်။တင်ငါချွတ်ပြီးတော့တိုက်ပါလား။ဟမ်ဟုတ်လားဘယံမတာတွေပြောနေတာတော့ပြောမရဘူးအဲတော့ဦးနှစ်ဖက်နင်းကြအောင်တော့ပူစာပြီးပုံဆောင်ကြပါဦးတော်မလေးကောင်းလေဒီလိုက်တော့မဖြစ်ဘူးဒီလိုက်ကြတော့နိုင်ငံကြီးကကြားလာနေပြီဒီလိုလူလူတွေနားနေပြီဟုတ်တော့လူပါရေးတော်တော်လေးကိုပြည့်စုံပြီးနောက်ထပ်ဆယ်စုနှစ်တစ်ခုပြန်လဲပြုပြင်လို့အောင်လူလာပကလေးဖြစ်ဖို့တော်တော်မလွယ်တော့တဲ့အချိန်တွေပဲဗျာဟုတ်တော့တန်းကြီးကအသေးသေးပုံမှာတူတူကလည်းလုပ်နေကြတာဗျာတရှိပြတမလားတူရောဖြစ်နေတယ်ဟိုကတမျိုးကျညာလိုက်ဒီကတမျိုးကျညာလိုက်ဟုတ်လားအစိုးရပြန်လဲဟိုထူလာကျညာလိုက်ဒီထူလာကျညာလိုက်ဒီချိန်မှာဘုံဘုံနဲ့အန္တရာယ်ဖြစ်လာဟာသူတို့အန္တရာယ်ရှိလားဟာဘာလို့ယူဆရမလဲသူတို့ပြောပြတာသူတို့ယုံကြည်ချက်ကိုသူတို့လုံးလုံးတည်းမှာတိမ်မမကြောက်လို့ဟိုဒီလူကိုလွတ်တာတင်ငါချက်လေအမုန်းကြီးဝိဖန်တာလေးကဲကြီးလာကြီးဟာကဗျာစာလိမ့်မလို့ဟိုကြီးတိုက်ခိုက်ရတာလေအများကြီးပဲဟိုကြီးတိုက်ခိုက်နေတာ
အများကြီးပဲအုံချင်းချင်းလောက်လိုက်တယ်အဲ့ဒါတော့တော့ကျွန်တော်အုံချင်းချင်းကိုတိုက်ရတာသူကကြောက်ကြောက်ပဲနေတယ်ဟုတ်အပြင်းပြတာပုံပြဟုတ်တယ်ဘလို့ပဲဖုန်းတော့ဒါများလို့တွေးပါများတော့ထက်တာအင်းကျွန်တော်တစ်စိတ်တစ်စိတ်တက်ဟဲ့ဘလို့ဟိအဖေကမြင်ရှိနေလားအစ်ကတော့အေးစိစိတနာရတာပါဗျာအခုတခုနေလေကတော့ဘုန်းကြီးကချောပြီးတော့ဘဝကဘာလို့ပူပေါင်းနေတာရှိမကောင်းရှိမကောင်းမိုးရော်သည်ကြီးအများကြီးပါကြအာအခုလည်းထိတ်ထုတ်နေထားပြီးသားဖြစ်ပါလိမ့်ကြအားမကြည့်အောင်လုပ်ပါဦးကြဟုတ်လားဒီတန်တန်ရရပဲအရင်ကြာနေပြီးတော့ကြာနေတယ်အရင်ကြာနေပြီးချောင်းအဲရှင်းနေနေတယ်လက်ရှိနော်ပြီးမှသာပြီးတော့ဒီတိုင်းဒီလားကဒီလိုမျိုးရဲ့ရဲ့ရွာတွေကိုကြီးရှာရှာတန်တန်ရပြန်တပုံးလေးအနစ်စားတော့နဲ့ကိစ္စရှောင်းတာပြောနေတာပေါ့ဟုတ်လားဖရားသားတော့ညက်တယ်ငါပေါ့ကိုပြောတယ်လို့ပြောနိုင်မှာဆန္ဒကိုတိတ်ခါလေးနဲ့ထိန်းစားမှာဆန္ဒကိုတိတ်ခါလေးနဲ့ထိန်းစားမှာအောင်လို့ဟမ်ပြည်တွင်းနဲ့ကပြည်သူတွေစစ်ကောင်စီကိုတော်လန်လို့အာတေတဲ့မြင်ကွင်းကသဘောကျနေတယ်ဖရားသားတော့ညက်တယ်ချင်းမိကွန်းတော့ကောင်းနော်ပစ္စည်းလေးပါတကားတကားမရရအလူကန်ထိုက်ပုတ်ကိုကြီးဖြစ်တယ်မှာနော်ပောက်ကိုတော့လေးကန်နဲ့တစ်ထက်တယ်ညာတော့မှဖြစ်ပါလေဗျအဲ့ဒီပြပူပါနဲ့ကျွန်တော်ချက်ပြီးတယ်ကျွန်တော်ဘိုးကိုပိုင်အုတ်ချက်ပေးရသေးတာကျွန်တော်ဘိုးနော်ရိုသားတက်မလို့ကြီးကနော်ပြန်လို့ကြီးကပြီးသူစစ်ပေါ့ဗျာနော်ကျွန်တော်ကိုပိုင်အုတ်ချက်ပေးရကျွန်တော်ကာပွင့်နိုင်ပါလေဗျာနော်ဒါကတော့ကျွန်တော်ပြန်ကိုပအိုးတက်မလို့ပြန်ကိုပေါ့စက်ကောင်စီဘောဆုတ်လိုက်ငုံလိုက်လုံနေတယ်ဘောမဖုံကြီးအပအိုးဘောမဖုံကြီးအာပြီးလို့ရှိရင်အပြေအိုးဆိုတာကတော့ကျွန်တော်တို့ဘောမပေါ့မဲအောင်လိုက်ချချွေးတဲ့အယိုးခွေးကတဲ့မှာတရေတများများနဲ့ကြိုက်ပြီးတော့မှဟာလားဟိုကျန်တဲ့ပအိုးတိုင်းရင်သူတိုင်းသားတွေရဲ့မျက်နှာမှာမထောက်ပြည်သူပြည်သားမှာမျက်နှာမှာမထောက်အယိုးကိုင်နေတဲ့လက်နက်ကင်တော်လန်ရေးအောက်တန်းစားအဖွဲ့ဖြစ်တာပေါ့နော်အင်းအဲကြောင့်ဟုတ်တယ်ဘောမဘုံကြီးတဲ့ဟုတ်တော့လေနောက်မှငပောက်ကိုစော်တယ်လို့စော်မှာကြည့်လားဘုခဏနေရောဘယ်လိုယုံသွားလိုက်အောင်ကဲကိုမကဲဗီဒီယိုကဒီလောက်ပါပဲနော်ဟုတ်သူပြောတယ်လို့ဆိုတော့နောက်ထပ်ပောက်ကူတော်လို့မျိုးနောက်ထပ်ကူတော်တော့ဘာထပ်ပေါ်လာပြီပေါ့နော်အဲ့တော့ဘာတွေထပ်ဖြစ်အောင်လဲဆိုတော့ကြည့်ရအောင်နော်ဟုတ်ကဲ့ဗီဒီယိုလေးရတယ်လောက်ပါမယ်နော်နောက်ထပ်ဗီဒီယိုအခုနဲ့ပြန်တွေ့ကြမယ်နော်